မင်္ဂလာပါရှင်ဒီပီယိုမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်။ပြည်တော်စုတရားလွှတ်တော်ချုပ်စီအယူခံတင်ထားတဲ့နိုင်ငံကောင်ဆောင်တွေအပေါ်တရားစွဲဆိုအမိန့်ချထားတဲ့အမှုတွေထဲကတချို့မှုတွေကိုပလတ်လိုက်ပြီးအမှုအများစုကိုတော့တည်သက်စီရင်ချက်ချဖို့ထားထားတယ်လို့တရားရေးတိုင်းဝိုင်းနဲ့နှိဆက်သူတွေစီကနေသိရပါဗျ။နိုင်ငံကောင်ဆောင်တွေပေါ်တရားစွဲဆိုအမိန့်ချထားတဲ့အမှုဆယ်မှုအတွက်ပြည်တော်စုတရားလွှတ်တော်ချုပ်ထံအရင်ကအယူခံတင်ထားတာဖြစ်ပြီးဒီကနေ့ဖေဖော်ဝါရီလ15ရက်နေ့ကနှစ်ဖက်ကြားနာခဲ့တာဖြစ်ပါတယ်။ဥမာဝိုင်းနဲ့ပတ်သက်တဲ့အမှုတွေအယူခံတင်ထားတာပလတ်လိုက်ပေမဲ့အထူးယူခံဆက်တက်မှာဖြစ်ကြောင်းကျန်တဲ့အမှုတွေကိုတော့အမိန့်ချဖို့တည်ထန့်ထားရမှာခက်မှန်ချေနောက်တစ်လကနေတစ်လခွဲလောက်မှအမိန့်ချမှာဖြစ်ကြောင်းတရားရေးတိုင်းဝိုင်းနဲ့နှိဆက်သူတဦးကပြောပါတယ်။ယမန်နေ့ဖေဖော်ဝါရီ14ရက်နေ့ကလည်းရဟယင်နဲ့ပတ်သက်တဲ့အမှုဘေကောက်ပွဲနဲ့ပတ်သက်တဲ့အမှုနဲ့ရှောင်းတာနယ်နဲ့ပတ်သက်တဲ့အမှုတွေကိုအယူခံတင်ထားတယ်လို့သိရပါဗျ။ရွေးကောက်ပွဲအမှုနဲ့ရှောင်းတာနယ်ပါတဲ့အမှုတွေကိုခရိုင်ကအမိန့်ချခဲ့တာအဲဒါကိုတိုင်းလဲတက်သွားပြီးအချင်းနီးနဲ့ပလတ်လို့ပြည်တော်စုတရားလွှတ်တော်ချုပ်ကိုရာဇဝတ်ပြင်ဆင်မှုတင်တာအဲ့ဒီရာဇဝတ်ပြင်ဆင်မှုနှမှုနဲ့ရဟယင်ငါမှုအယူခံတာဆို9မှုတင်ထားတယ်လို့အဆိုပါနှိဆက်သူကပြောပါဗျ။စစ်ကောင်စီအနေနဲ့နိုင်ငံတော်တိုင်မခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုစုစုပေါင်းအမှု19မှုနဲ့တရားစွဲဆိုခဲ့ပြီးထောင်နှံစုစုပေါင်း33နှစ်အမိန့်ချပြီးဖြစ်ပါတယ်။နိုင်ငံကောင်ဆောင်တွေပေါ်စွဲဆိုထားတဲ့အမှုအသီးသီးအတွက်အမိန့်ချကနိုင်ငံတော်တိုင်မခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုနေပြည်တော်ချုပ်ထောင်ရှိတည်သက်အဆောက်အုံမှဆက်ထားသလိုနိုင်ငံတော်သမရဦးဝင်းမြစ်ကိုတော့တောင်ငူထောင်ပို့လိုက်တယ်လို့သိရပါတယ်ရှင်။ဖေဖော်ဝါရီလ12ရက်ပြည်တော်စုနေကရေးတဝဲကာလန်ပိုင်ရေဖြူမြို့နယ်မိုင်တိုင်22မှာစစ်ကား18စီးပါရေနံတစ်ခုကိုရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF နဲ့တနင်္သာရီရေဖြူနဘူးလဲတပ်ဖွဲ့ TYPPDF အဖွဲ့တို့ပူးပေါင်းမှန်ဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကအများပြားထိခိုက်သေးဆုံးခဲ့တယ်လို့ YPPDF က14ရက်နေ့ကထုတ်ပြန်လိုက်ပါတယ်အဲ့ဒီလိုမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီရင်နှန်းမှာစစ်သားပြေးလိုက်ပါလာတဲ့နောက်ဆုံးပိတ်စစ်ကားတစ်စီးတိမ်းမှောက်သွားပြီးအပြန်အလှန်ပြစ်ခတ်မှုဖြစ်ကစစ်ကောင်စီဘက်ကဆယ်ဦးကျင်တေဆုံးပြီးထိခိုက်ထရားရသူတွေလည်းများခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတဲ့စစ်ရင်နှန်းကကလေးအောင်မျိုးဘက်ကနေရေဖြူမျိုးဘက်ကိုဦးတီဆင်းသွားတဲ့ရိုက်ခါသေးရင်နှန်းဖြစ်တယ်လို့လည်းရင်နှန်းဖြစ်သွားတာကိုတွေ့လိုက်ရတဲ့ကလေးအောင်မျိုးကန်တွေကပြောပါတယ်။မိုင်းဆွဲတက်ခိုက်ခင်ရပြီးအပြန်လန်ပြစ်ခတ်တက်ခိုက်မှုတွေဖြစ်ပြီးနောက်စစ်ကောင်စီကရေဖြူလမ်းမိုင်းကိုယာယီပိတ်ချလိုက်ပြီးဖေဖော်ဝါရီလ17ရက်နေ့မနက်ပိုင်းမှပြန်ဖွင့်ပေးခဲ့ပါတယ်။အခုတက်ခိုက်မှုမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးတဲ့အခြေအနေကိုတော့ DPP အနေနဲ့သတိချတိမပြုနိုင်သလိုစစ်ကောင်စီဘက်ကလည်းသတင်းထုတ်ပြန်တာမရှိပါဘူးရှင်။ကောလာဟာလာသတင်းတွေကြောင့်ပို့ကုံသွင်းကုံသမားတွေနဲ့ဗန်တွေကနိုင်ငံခြားငွေလဲလဲနှုန်းမြင့်တက်လာအောင်ဆောင်ရွက်နေတာကိုတန်တရားဖြစ်ဖွယ်တွေ့ရှိရတယ်လို့စစ်ကောင်စီဗဟိုဘဏ်ကထုတ်ပြန်ပါတယ်ဒီလိုလှုပ်ဆောင်နေတာကိုဗန်တွေကဝင်ရောက်ထိန်းချောင်းပေးဖို့နဲ့ဒေါ်လာဈေးဆွဲတက်နေတဲ့ပို့ကုံသွင်းကုံသမားတွေကိုဖော်ထုတ်ပေးဖို့ကိုလည်းစစ်ကောင်စီဗဟိုဘဏ်ကဗန်တွေကိုညွှန်ကြားထားတာပါဝင်ရောက်ထိန်းချောင်းပေးတာမရှိတဲ့ဘဏ်တွေကိုအရေးယူသွားမယ်လို့ဗဟိုဘဏ်ကသတိပေးထားပြီးဒေါ်လာဈေးဆွဲတက်နေတယ်လို့ဖော်ထုတ်ရရှိတဲ့ပို့ကုံသွင်းကုံသမားတွေကိုလည်းအရေးယူသွားမယ်လို့ဆိုပါတယ်မြန်မာပြည်တွင်းမြန်မာကျပ်ငွေနဲ့ဒေါ်လာငွေလဲနှုန်းဟာ2023နှစ်စပိုင်းကစပြီးတေးရိပ်ပြန်လည်မြင့်တက်လာခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလနှောင်းပိုင်းမှာဒေါ်လာကို2840ကျပ်ဝန်းကျင်မှာရှိခဲ့ပြီးဇန်နဝါရီလဒုတိယပတ်မှာတော့ဒေါ်လာဈေးဟာ2880ကျပ်ထိမြင့်တက်ခဲ့ပါတယ်။ဇန်နဝါရီလကုန်ပိုင်းမှာတော့ပြည်တွင်းပုဂ္ဂလိကဗန်တွေကပြင်ပဈေးကွက်နဲ့အပြိုင်ဈေးပေးဝယ်ယူနေတာကြောင့်ဒေါ်လာဈေးပြန်တက်လာတာလို့သတင်းတွေထွက်ပေါ်လာပါတယ်။အခုလဖေဖော်ဝါရီ14ရက်နေ့ပြင်ပဈေးကွက်မှာတော့အမေရိကန်ဒေါ်လာဈေးကဒေါ်လာကို2865ကျပ်ဝန်းကျင်မှာရောင်းဝယ်ဖြစ်နေတာပါ။စစ်ကောင်စီဘိုဘန်ကဒီပပုတ်ကိုရငွေ65ရာခိုင်နှုန်းကိုဘိုဘန်သတ်မှတ်နှုန်း2100ကျပ်နဲ့ကျပ်ငွေမဖြစ်မနေလဲစေပြီး35ရာခိုင်နှုန်းကိုပြင်ပပေါက်စီနဲ့လွှဲပြောင်းရောင်းချခွင့်ရှိတယ်လို့သတ်မှတ်ထုတ်ပြန်ထားပါတယ်ရှင်အပြစ်ခတ်ရက်စရေးတစ်နှစ်ထပ်မံကြေညာထားပေမဲ့စစ်ကောင်စီကထိုးစစ်တွေပို့တိုးလုပ်နေတယ်လို့ KNU ကအမျိုးသားစီအောင်ကောင်းဆောင်ကပြောလိုက်ပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါဒီဇင်ဘာ31ကစပြီးစစ်ကောင်စီကအပြစ်ခတ်ရက်စဲရေးကာလတစ်နှစ်တိုးထားပေမဲ့ကင်ယူနယ်မြေပါဝင်တနိုင်ငံလုံးမှာထိုးစစ်တွေရွာမိရှို့တာတွေတပ်ဖြတ်တာတွေ
ပိုလုံနေတဲ့အပေါ်အခုလိုဝေဖန်လိုက်တာပါသူပြောတဲ့အပြည့်ကဆဲရလည်းဘူးမလည်းစိတ်ဝင်စားတော့ဘာဖြစ်လဲဆိုတော့စပီကာဆဲပြောတယ်ပြောတယ်ကသူဒီမှာလက်ရှိလုံနေတဲ့အလုပ်တွေကဘာလဲဆိုတော့ရွာတွေကိုဘုံနဲ့ကျဲတဲ့လေးရင်းနဲ့အချိန်မီထထပြီးတော့ကျဲတာလေနေရောညရောဆိုတော့လက်ရှိမှာပါအင်ဂျင်ပေါင်းက4000ကျော်မိရှုခံနေရတယ်အခုဟိုလိုက်တတာလည်း2000-3000လောက်ရှိနေပြီတော့ထွက်ပြီးတင်းချောင်းလည်းကျွန်တော်တို့ဒေသထဲမှာတော့3000ကျော်တယ်လေတပြီလုံးတိုက်တာကကနှစ်သန်းလောက်ရှိတယ်အဲ့ဒီတစ်ခါရောက်တဲ့လူကဘယ်သူလက်ချက်တော့လဲဒါအဲ့ဒါဆိုသူပြောတဲ့အပိကဇေဘာတိပဲရှိတော့မှာလဲတစ်ချိန်တစ်ခါဆိုမပြောတော့ဘူးကွာတစ်ချိန်မကနှစ်ချိန်မကအချိန်ပေါင်းမြောက်များစွာဒီလိုလိုက်လေလက်ပြားနေတယ်အပိကရစဲရေးကြီးညာထားတဲ့စစ်ကောင်စီဟာအပြစ်မရတဲ့အပြင်စစ်ရာဇဝတ်မှုတွေကိုပါစိုးစိုးဝါဝါကျူးလွန်နေတယ်လို့ဆက်ပြောပါတယ်ဒါရီယာဟိုရက်ဆက်ကြမ်းကြမ်းမှုတွေကတစ်ခုပြီးတစ်ခုဒီလိုဟိုတတ်တာဖြတ်တာတွေအားစပေါ့နော်ဒီလိုရွာတွေကိုမိရှုဖျက်ဆီးတာအားစနောက်ပြီးတော့လူတွေကိုဘုန်းနဲ့လိုက်ကျဲတာဆိုအကောင်လုံးကစစ်ရာဇဝတ်မြောက်နေပဲဘာဖြစ်လဲဆိုတော့ဒီစစ်ပဆိုင်ကပြစ်မှတ်မှာမဟုတ်ပဲဒီခါတည်းကဒီခါလူစုတွေပြစ်မှတ်တော့တက်တက်မဲ့ရှော့လို့ရတဲ့ခါကျတာစစ်ရာဇဝတ်မြောက်ပဲနောက်တခြားဟိုလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေစန့်ကျင်ပြီးတော့နောက်နဲ့ပတ်သက်တဲ့ဥစားစစ်ရာဇဝတ်ဘောင်းဆောင်ပေါ့ဗျာကျွန်တော်လည်းပြောရတာတော့နည်းနည်းခက်တယ်ဒါပေမဲ့အတိအကျညွှန်ဆိုရမယ်ဆိုရင်ဥစားပေါ့နော်ဟိုလူမျိုးလုံးတပ်ဖြတ်မှုတွေလည်းဖြစ်နိုင်တယ်စစ်ကောင်စီထိုးစစ်တွေဟာနှစ်ဆမကပူများလာနေသလိုအာနာသိမ့်ပြီးနှစ်နှစ်အတွင်းကင်းယူနေမြေမှာတိုက်ပွဲ8000ကျော်ခဲ့သလိုစစ်ကောင်စီဘက်က6800ကျော်တည်ဆုံးခဲ့တယ်လို့လည်းပြောဆိုသွားခဲ့ပါတယ်ခင်ဗျာကျွန်တော်မောင်ဒူပါအေးတန်းမရှိလားဆရာနာသိန်းနှစ်နှစ်တာအတွင်း KNUK မြို့သားစီယုံနေမြေထဲမှာစစ်ကောင်စီတပ်တွေရဲ့လူအခွင့်အရေးချိုးဖောက်မှုတွေကြောင့်အသက်ပေးလို့ရထွက်ပြေးတိမ်းရှောင်ရသူဦးရေဟာ၄သိန်းနီးပါးထိရှိလာခဲ့တယ်လို့ထုတ်ပြန်ပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူလူထုလိုအပ်ချက်တွေအတွက်တာဝန်ရှိသူတွေကအစွမ်းကုန်စီစဉ်ဆောင်ရွက်ပေးနေပေမဲ့ထွက်ပြေးတိမ်းရှောင်ရသူတွေတစ်နှစ်တခြားပုံမှန်များပြားလာတာ KNU အနေနဲ့စီလိုအပ်ချက်တွေနဲ့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုတပြိုင်နက်တည်းစီစဉ်ဆောင်ရွက်နေရတာကြောင့်စစ်ဘေးရှောင်ပြည်သူတွေအတွက်အကူအညီတွေလိုအပ်နေတယ်လို့လည်းဆိုပါတယ်။ဒါ့အပြင်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံအိုချာကနောက်ဆုံးထုတ်ပြန်ချက်မှာတော့တိုက်ပွဲတွေပြင်းပြထထန်ဖြစ်ပွားနေတာကြောင့်ကင်းပြည်နယ်အတွင်းလုံခြုံရေးနဲ့လူသားချင်းစာနာမှုဆိုင်ရာအခြေအနေတွေကစိုးရိမ်စရာဖြစ်နေတယ်လို့ပြောပါတယ်။နိုင်ငံတော်မှာတော့ပြည်တွင်းနေရစွန့်ခွာထွက်ပြေးရသူပေါင်းတသန်းခွဲကျော်ရှိလာပြီးဖြစ်ပြီးဒီထဲကမှလူဦးရေ 1.2 သန်းက2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းယူမှုအပြီးဖြစ်ပေါ်လာတဲ့ပြည်ပခါနဲ့မလုံခြုံမှုတွေကြောင့်နေရစွန့်ခွာထွက်ပြေးကြရသူတွေလို့ဆိုပါတယ်ရှင်ဒီဗီဒီယိုမြန်မာကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်